အနောက်မှမြင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ဆိုတော့အခုဒါအခု breaking news တစ်ခုနေနေပေါ့ဒါနာမည်ကျော် superstar Cristiano Ronaldo ပေါ့လက်ရှိမှာ Juventus ကနာမည်ကျော် superstar Ronaldo ကဒါဒီညဒီအတွင်းမှာအကောင်းဆုံးခြေစွမ်းပြနိုင်သူစီးရီးမှာလဲ top goal scorer ဖြစ်နေတယ်သူစီးရီးမှာ twin goal 20 twin ထားတယ်တစ်ဖက်မှာပြိုင်ပွဲရဲ့ယခင်မှာသူက twin goal နတ်ဆက်ခနကိုသူတန်းလာပြီးတော့ဒီရတီမှာခြေစွမ်းအရင်ပြနေတယ်ရိုနယ်ဒိုဒီနေဒါသူကိုဂျူဗန်တက်စ်ကစာချုပ်တိချုပ်စူပါဆိုပြီးတော့သူကတောင်းဆိုလိုက်တယ်36နှစ်ရှိတဲ့ရိုနယ်ဒိုက2018ခုနေမှာဂျူဗန်တက်စ်ကိုယူရိုတန်းတရာနဲ့ပြောင်းလာတယ်ပြောင်းလာပြီအချိန်ကနေစပြီးတော့ဂျူဗန်တက်စ်ရ Financial ရအတိုးတက်မှုတွေအများကြီးရှိနေတယ်ဥရောပမှာလည်းတကယ့်ကိုအတိုင်းအတာတစ်ခုတိသူတို့ညှော်လင့်ထားတဲ့ project တွေမှာ အော်မီမူမယားရှိပြီမေဂျူဗန်တပ်စ်နဲ့ဒီပြည်တွင်း domestic ဖလားတွေရတယ်ဒါပေမဲ့လည်းမန်ချက်စတာယူနိုက်တက်တို့ဒါတစ်ဖက်ကရေမက်ထရစ်တို့လိုအသင်းတွေမှာအောင်မြင်ခဲ့တဲ့ချန်ပီယံလိဂ်လိုဆုဖလားမျိုးတွေကိုဂျူဗန်တပ်စ်နဲ့မရယူပေးနိုင်ဘူးဒါပေမဲ့ရိုနာတိုနေနဲ့သူဟာဒီဂျူဗန်တပ်စ်ရဲ့အကောင်းဆုံးစွမ်းဆောင်ပြနေတဲ့အချိန်လက်ရှိညီသားရသူ့ရဲ့ agent ဟိုကီမန်တက်စ်ကိုသူကတောင်းဆိုပြီးတော့ကလပ်အသင်းကိုစာချုပ်သိပေးပါဆိုပြီးတောင်းဆိုလိုက်တယ်။ရော်နယ်ဒိုနဲ့ Juventus အကြားမှာစာချုပ်က2017ခု2018ခုနှစ်ကနေ2029ခုနှစ်လူတွေစသကြင်မှသူ6နှစ်6ချုပ်တယ်ပြ။6နှစ်6ချုပ်တဲ့ချိန်မှာသူဟာ2020မှာပုံမဲ့ဆိုတော့68လောက်ပဲကျန်တော့တယ် လက်ရှိဆက်ရှိလာအချို့တော်မကြံတော့ဘူးဗျအချိန်မှာရိုနယ်ဒိုကသူ့ကိုစာချုပ်တိချုပ်စုပါတော့တယ်တဖက်မှာလေဂျူဗန်တက်စ်ကလက်ရှိမှာဘာနာရေးဆိုင်ရာအခက်အခဲအချို့ရင်ဆိုင်ရတယ်အထူးသဖြင့်ဒါအလွတ်ပြောင်းရွှေ့ခြင်းနဲ့ရရဲကစားမားတွေအများကြီးစွတ်ခေါ်တဲ့အခါမှာဂျူဗန်တက်စ်ဘက်ကလောက်ခလစာတွေပေးချေဖို့နောက်လက်ရှိမှာလေအဂနလီမီဒါစုကဂျူဗန်တက်စ်ကနေဘယ်လိုပြောမလဲအကျွေးတွေအတိုင်းဒါတခုတွေရှိနေတယ်တို့အနေနဲ့ကစားမားတွေကိုလစာတွေအများကြီးပေးရင်ပေးရင်ပေးရင်နေမှာစွစုပေါင်း 300မဲ့ budget တစ်ခုသူတို့က euro တန်း300ကျော်400နီးပါဖြစ်နေတယ်။ဒါကို Agnellie Mizazu ကိုယ်တိုင်က fee ရခါကုမ္ပဏီကနေပတ်စံနေထုတ်ပြီးတော့သူတို့ကခြေပြီးတော့ပေးခြေဖို့စဉ်းစားမလား။ဒါမှမဟုတ်ရှင်အပြောင်းလဲတစ်ခုလှုပ်ပြီးတော့ပဲ Agnellie ကပဲဒါဒီ Ferrari ကိုပြောင်းမယ်ဆိုပြီးသတင်းတွေလည်းထွက်နေတယ်။ဒီချိန်မှာ Ronaldo ကသူ့ရဲ့ agent Jorge Mendes ကိုပြောတယ်။ငါက ဒါစာချုပ်တိရအောင်တောင်းဆိုပေးဆိုပြီးတော့ကလတ်တင်းကိုတောင်းဆိုတယ်။ဆိုတော့ကလတ်တင်းဘက်ကရొနယ်ဒိုကိုပေးရတဲ့လုခလစာကတနည်းကိုယူရို38.5တန်းစီဒီအေမှာဆိုရင်ဒုတိယအများဆုံးရသူကဒီလီ။ဒီလီက73တန်း၊ဂျိုဂျို76တန်းလောက်ရှိတယ်။ပြိုင်မဲ့ကစားမားတွေအားလုံးဟာအရန်နေတယ်။ဆိုတော့ရొနယ်ဒိုကိုလုခလစာပေးဖို့အတွက် Juventus ဘက်ကစဉ်းစားထားပေမဲ့သူတို့အနေနဲ့ ထရူရှိမှာရှိတဲ့လာဇာမြင်းတဲ့ကစားမတစ်ယောက်ကိုထုတ်ရဖို့ရှိတယ်။သူတို့ပြောင်းကြည့်တဲ့အခါမှာ Juventus က Paulo Dybala ကိုလေ၊ Ruiha ဒီမှာတတ်တန်းတူဖို့လောက်ရမယ်။ Dybala ကလေ Ronaldo လိုပဲ2022မှာโกมา။သူတို့သူတို့နှစ်ယောက်ကုန်တဲ့အချိန်မှာ Juventus back က Cristiano Ronaldo ကိုဒါ31တန်းဂျိုနဲ့31.5အတန်လောက်နဲ့ထပ်ပြီးတော့နောက်ထပ်တစ်နှစ် Juventus ကရှိကနေ Ronaldo ကတော့တစ်နှစ်ပဲတောင်းဆိုနေပြီသူကိုတစ်နှစ်သက်တမ်းတိုးပါ2023အထိတိုးပါလို့တောတယ်ဆိုတော့တကယ်လို့များတစ်နှစ်တိုးမယ်ဆိုရင် Juventus back ကအဲ့ဒီ financial ကိုသူအနေနဲ့ ငွေကြီးကိုသူတို့ဘက်ကပေးချေနိုင်ဖို့တူရသူတို့မှခတ်ခဲနေတယ်။သူတို့ဖလိုဒီပါလာကိုတတ်တန်းတိုးရဖို့ကလည်းခတ်နေတို့တစ်ဖက်မှာလေဒါကကစားမတယောက်ရောင်းထုတ်ရမယ်။တရင်ဒီရသူတို့ဘက်ကဒီလစ်ကိုတော့မှသူတို့ရောင်းမယ်စင်းထဲမှာထဲသွင်းကောင်းထဲတင်နိုင်တယ်။ဒါငွေရဖို့ဆိုရင်ဒီလစ်သားလေးတခြားကစားမတွေထက်ဆိုင်ဒီလစ်ကိုရောင်းကြည့်နေ။သူတို့ရောင်းဖို့စဉ်းစားထားတဲ့မှာနောက်ခံလူဒင်မန်ရှိတယ်။ဒါဒီလစ်ရှိတယ်။ဘာကြောင့်လဲဆိုတော့ဂျူမန်ဒက်စ်ကပြီးခဲ့တဲ့ရပိုင်းတွေမှာရှော်ကာကနေအငားနဲ့ခေါ်ထားတဲ့ဒီမကန်နီကိုသူကယူရို78တန်း ကျောင်းနေတူအပိတစားချုံချုတ်တဲ့အခါမှာသူတို့ကငွေပိုငွေရှင်းမရှိတော့ဘူးဆိုတော့စာချုပ်တစ်ကိုဟိုဂီမန်ဒက်စ်ကတစီရော်နယ်ဒိုကတောင်းဆိုလိုက်တယ်၂၀၂၂မှာစာချုပ်သက်တမ်းကုန်မဲ့သူဟာ တနှစ်ထပ်တူပြိမယ်ဆိုရင်2023 2023ဆိုရင်ရိုနာဒိုဟာသူ့အသက်38နှစ်မှာဂျူဗန်တက်စ်နဲ့စာချုပ်သက်တမ်းကုန်မြေဆိုတော့စူပါစတားတစ်ယောက်အနေနေစီဒီကိုရောက်လာပြီးတဲ့အချိန်မှာအများဆုံးဂိုးတွေသွင်းနိုင်တဲ့မှတ်တမ်းတွေဒီနှစ်ရာသီမှာလည်းသွင်းဂိုး20သွင်းထားတယ်လို့22ပွဲမှာသွင်းဂိုး20သွင်းထားတယ်ဂျူဗန်တက်စ်ရဲ့အကြီးပါတဲ့သွင်းဂိုးတွေကိုသွင်းထားတယ်ဆိုတော့ကလပ်တင်းဘက်ကခရစ်စတီယာနိုရိုနာဒိုကိုသက်တမ်းတိုးမလား အမမရှိပိုလိုဒီဘာလာကိုပဲတက်တန်းတိုးမလားဒါမှမဟုတ်ရှင်လစာများတဲ့ထဲကဒီဘယ်လိုပြောမလဲဒီဒီလစ်ကိုရောင်းထုတ်ပြီးတော့ပဲတို့အနေနဲ့နှစ်ယောက်စုတိုးမလားဆိုတာကိုတို့ရွေးချယ်နေရတယ်အက်ကနန်ဒီနဲ့နာဘ်နာဘ်တို့ကတော့ရော်နယ်ဒိုကိုဆက်ထားဖို့တို့စဉ်းစားခြင်းပဲတဖက်မှာလေတခြား option တွေကိုတို့ကြည့်နေတယ်ရော်နယ်ဒိုဘက်ကတော့ဒါတောင်းဆိုမှုတွေရှိတယ်တစ်ချိန်တည်းမှာပဲဟိုဂီမန်ဒက်စ်အချောင်းပြောနေတယ်ဟိုဂီမန်ဒက်စ်ကမမယားယားပြီးကြတဲ့ ဒီ नुया တီပြောင်းရွှေတုံးကဒါ Tottenham Hotspur ကခေါ်တဲ့ဒါ Madduhethi ကို Wolverhampton နေသူကခေါ်ပြီးလိုက်တယ်ခေါ်ပြီးလိုက်တဲ့အချိန်မှာ Juventus က16တန်မရှိတည်ဒါပေမဲ့ Hugrimandes က agent က6တန်ယူပြီးတော့အိတ်ထဲထည့်သွားတယ်ဆိုတော့အဲ့ချိန်မှာ Juventus က ရော်နယ်ဒိုရဲ့စာချုပ်ချုပ်ဆိုတဲ့အခါမှာဟိုဂီမန်တက်စ်ကရော်နယ်ဒိုရဲ့ရပိုင်ဝင်ဘောနပ်စ်တွေထပ်တောင်းပေနောက်ထဲအေဂျင့်ကနောက်ထဲဒီအမီနဲ့သူကနောက်ထဲအေဂျင့်ကဆာဗစ်စရရင်နောက်ထဲယူရို၂တန်းလောက်ထပ်တောင်းဖို့ရှိတဲ့အခြေအနေကိုဂျူဗန်တက်စ်ကမပေးခြင်းဘူးဒီနေရာမှာဒါဘလူးပုံစံသွားမလဲလက်ရှိနေထားရတော့ဒါဒါ మేజర్ క్రిస్టియానో రొనాల్డో తో တော့ tụ အနေနဲ့ సీడిఏ မှာ tụ အနေနဲ့အသက်38နှစ်လောက်ရှိပြီးတော့မှ maybe သူ့ရဲ့နောက်ထပ်လీတစ်ခုပဲဖြစ်ဖြစ်ဒါ మేజర్ လ ీग ကဒေးဗစ်ပက်ခန်ရဲ့မိုင်ယာမီအင်တာဂိုပဲတွားမလားအင်တာမိုင်ယာမီအင်တာဂိုတိုင်းကတော့ဒေးဗစ်ပက်ခန်ကရొနယ်ဒိုကိုလိုချင်တယ်လို့အတိအလင်းပြောထားတယ်ဆိုတော့ క్రిస్టియానో రొనాల్డో အနေနဲ့ Juventus မှာစာချုပ်ချုပ်ဆိုဖို့တောင်းဆိုလိုက်ပြီးကလပ်တင်းကသက်တမ်းတိုးမလား30တန်းကျော်ပြေးရတဲ့သူ့ရဲ့လောက်စားလौခလစားကိုဆက်ထိန်ပြီးပေးထားမလားဒါမှမဟုတ်ရှေ့သူ့ကိုလက်လွှတ်မလား ဘလူးပုံစံရှိမလဲရော်နယ်ဒိုကိုဒါအခုလော်လော့ဆယ်မှာမိုင်ယာမီအင်တာအပါဝင်ပရီစစ်ဂျာမင်းကတော့အခုရေးရအောင်တော့ခေါ်ခြင်းတယ်ဒါပေမဲ့လည်းအခုလော်လော့ဆယ်မှာတော့တတိ၄ပြန်ထွက်သူဆိုတော့ပိတက်တွေကရောဘလို့မြင်လဲဂျူဗန်တက်စီနဲ့ဖော်လိုဒီမာလာနဲ့ရော်နယ်ဒိုကို စာချုပ်ချုပ်ဆိုတင်လာဘ누구စာချုပ်ချုပ်သွေလေနှစ်အောင်သို့ကိုချုပ်သွေကျင်လာဓမ္မမို့ရှိရင်ဒါဒီကြားမှာမိုရာတာကိုလေသူတို့အပီးသက်ဝေဘူပတ်စံပေးရအောင်မေဒီချက်တွေကြောင်းဂျူဗန်တက်စ်ကတတော်ကိုစဉ်းစားနေတဲ့အချိန်မှာဒီလစ်ကလေသူတို့ရေရောင်းထုတ်နိုင်မယ့်နောက်ခံလူမျိုးနောက်တစ်ခုကဒီမဲဆိုတဲ့နောက်ခံလူတယောက်လည်းရှိပြီးဒေမေးယက်ဆိုတဲ့နောက်ခံလူအော်ဒီစားမတွေရဲ့အခြေအနေပေါ့ခရစ်စတီယာနိုရွန်ဒိုရဲ့စာချုပ်တိကိစားကိုတော့သူရဲ့အေဂျင့်ကဆင်သူကတော့တောင်းဆိုလိုက်ပြီးဖြစ်ပါတယ်နောက်ထပ်တစ်နှစ်2023ဒီရှိမဲ့တက်တန်တို့စာချုပ်ကိုဂျူဗန်တက်စ်ကသူကိုကာလာမလာတာ မမရှင်သူဟာယာဒီကောင်မှာပဲတခခုပြောင်းလဲလုပြီးတော့စဉ်းစားတွေးနေမလားစောက်ကြည့်ရမှာပိသက်တေခါရောဘလိုမျိုးလဲကိုရဲ့ทีมကြီးယူထားချက်တွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအောင်ကိုကျေးဇူးတင်ပါဗျာ